是这个嘛？哎，别骂嘞，别骂嘞，别骂嘞，过来呀嘞，底下我在那把路，飘路路去啊，他们谁在骂嘞？过来，不要在那家里聊嘞，不要比进来玩了。过年怎么样？过年啊，是吧？过年啊，是吧？等一天，等一天嘞，等一天。哎，好啊。哦，好，你妈肉好啊哩。 好好好，你妈肉好啊哩！好好好，给狗肉哇！哎，八个嘞！一嘞，都没有过嘞，那种这样拼的路啦，路。这个小看啊嘞！啊嘞，啊？这样的料路不比哦，啊，比咱的料。阿古让，阿古让米店嘛拼，后边个对面几只，啊，比俺这边的穿来的。穿来嘛，那后边个穿来的，我只能两个吃的。没，老话了，可以啊。没有对面吃，主要是生意小，米也也有。对面那米店这样，拼对面吃的路高嘞。 对呀嘞，猫那老个狗又啥样嘞？那狗来电偷呗没？对，过年要得路，你这也来，你们帮忙这里，你们来电偷，我这不担心你们靠哪里？还先对了，哎，后面都没得你们几，不担心点你来靠边哦，这嘛小朋友呗，现在哪里也不一样了，把柄哎。我这不要啊。哎，都爱拍，咱们弄的，你身体比咱们还得多，比咱们还多。 จะรู้อภัยวะนะทุกสัปดาห์นี้อภัยนี่เนาะยี่เนี้ยออนไลน์ดีโซเชียลมีเดียมาก็วิดีโอเลยเต็มเลยจ้าวะเนาะอะไรก็ไปแต่ดีสักทีก็ได้มาจะรู้คุณเอาไปเราซีวีซีจะช้าตัวแอคทิวิตี้เลยมีอะไรเลยทับอยู่ลูกเชื่อไปคุณส่วนเลยชีรีไปสูตรเลยสกาลีมาจะรู้แต่ถ้ามาตรงนู้นเปลี่ยวไหมเนาะต้องยาวสองสองเลนเลนเนี่ยดีเปลี่ยวเสียห้าตากาลีตะคุบเชื่อไปเลยไอ้ด้วยเลยเท่าไหร่ไปแต่ดีเลยใจเนี่ยแต่ไม่รู้จะชิบไปเลย เออเท่าไหร่อภิปรายเสร็จเออเท่าไหร่อภิปรายโอเคโอเคทีนี้ตู้ยังไม่ส่งเลยเนี่ยยังกล่าวไม่ได้ยัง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 ไม
ခုကြတော့အဲ့လိုတွေတိတ်မလုပ်ဖြစ်တော့ရင်းကျက်သွားတာရင်းကျက်လားရင်းကျက်သွားတယ်ဒီမှာနဲ့ဆောင်းရင်းကျက်တာဒါပေါ့အဲ့လိုလူကြီးတွေကနော်ဟိုဗာလျှောက်လေဖို့ခေါ်ရင်တော့မလိုက်တော့ပါဘူးလေအသားမဲတယ်လို့ပါအဲ့လိုလက်ရှိတည်းအဲ့လိုမှာအဲကြော်ကြီးဆိုရင်အဲ့လိုမျိုးတကူလုံးချုပ်ကောင်းပြီးပါချုပ်ပြီးလိုက်တယ်သိတယ်အရင်ကတူတူပါအခုလည်းမင်းလွတ်လာတာစမ်းတော့ကိုယ်တိုင်ကလည်းဒီဟာကိုဝါသနာပါလို့ပျော်လို့လုပ်ခဲ့တာဒါပေမဲ့စိတ်ထဲမှာလည်းအဲ့လိုကိုရီပြောတယ်လို့တခြားလူတွေလည်းပြောပြီးကျင်တယ်ပေါ့နော်ကျွန်တော်ရည်ရချက်ကတော့အဲ့ဒါပါပဲအာမဟုတ်ပါနဲ့မှောင်နေပြီကိုယ်အာတဲ့ရလေမှောင်တာလောက်ကိုဂယူဆိုင်မင်းနဲ့ကိုလိုက်တင်ထိုးပေးမယ်တဲ့ကိုရီရောက်တယ်ဆိုရင်လည်းသဲရလာရင်မပေါ်မှာဆိုလို့ဒီမှာလိုက်တင်ထိုးဖို့တော့ protection team မှာခေါ်လာတယ်အဲ့ဒီပုံမှာတော့အဲ့လိုတူတယောက်ရေတော့မရှိဘူးဗောနော်အဲငငယ်တော့ကဆိုလဲအငိမ့်နေအရန်ကြည့်ရအကြည့်ကြည့်ဖြစ်တာဟာတာကားကြီးလည်းကြည့်ရမြန်မာကားဟာတာကားအများကြီးကြည့်ဟိုဒီအခုကျတော့လဲဒီဆိုရှယ်မီဒီယာခေတ်စားလာတော့နိုင်ငံခြားဒီအဲကောမဒီလည်းကြည့်ရဗောနော်အဲအဲ့လိုမျိုးတူတယောက်ရေတော့မရှိပါဘူးတော်တော်များများသဘောကျတယ်ဗောနော်အဲ့ဒီ line အဲ့လိုအငိမ့်နေလည်းကြိုက်တယ်ရုပ်ရှင်လည်းကြိုက်တယ်အဲ့လိုမျိုးအဲ့ဒါကြောင့်ဒီဒီတဲ့ကိုရောက်လာတာအမြဲတမ်းတော့အမြဲတော့မကြောက်ဘူးကြောက်တာလေတော့လေတိုက်ဆိုင်သွားတာလေးပေါ့နော်တိုက်ဆိုင်သွားတာလေးဟာဟိုလူမျိုးမျိုးရှိရတယ်ဆိုတော့နော်ကိုကိုအကြောင်းနဲ့ကိုတိုက်ဆိုင်သွားတဲ့ခေါက်လေးလည်းရှိပဲအဲမတိုက်ဆိုင်မနဲ့ဒီတိုင်းဟိုဂျီယိုတနန်သွားတဲ့ဟာလည်းရှိရတယ်နော်ကျွန်တော်တို့အဲ့လိုမျိုးဟိုလက်တွေ့ဘဝမှာကြုံရတဲ့အဲ့လို relatable ဖြစ်မဲ့ဟာလေးမိသားစုကိစ္စရဲ့ဖြစ်ဖြစ်အဲ relationship ကိစ္စရဲ့ဖြစ်ဖြစ်တကယ်ချင်းချင်းချင်းကြားရတဲ့ဖြစ်အဲ့လိုမျိုးလေးရိုက်တာများတော့အဲ့ကိုနဲ့အဲတိုက်ဆိုင်နေလူကပို့ပြီးတော့ခံစားပြီးတော့ပို့ပြီးတော့ရည်ရမယ်လို့တော့ထင်တယ်နော်အဲ့လိုမျိုးတယောက်နဲ့တယောက်တော့တူမှာတော့မဟုတ်ဘူးပေါ့နော်ဟုတ်အဲထင်တော့မထင်ဘူးရှစ်တော့ရှစ်ခံရတယ်ထင်တာအဲ့လိုနော်တယောက်နဲ့တယောက်လို့ပတ်ပြီးတော့နော်ပေးစားနေကြအခုတော့မီဒီယာမှာဖြစ်ဟိုဘက်ကသိမကြည့်ရဘူးအပင်းအပင်းတွေထွက်လာတယ်ထွက်လာပါလားအဲ့လိုဝေးပြီးထားတာတော့ကျွန်တော်တယောက်ကကြည့်တယ်ပေးတယ်တော့ပါလားခိုးကြည့်ရအောင်ဘယ်ကြီးကသိမကြည့်ရဟုတ်တယ်
တို့ကအဲ့လို subscription ရှိတယ်မီဒီယာရိုက်ပြီးတော့တိုင်းမင်းနာမီဒီယာကြိုက်ချင်းတိတ်မကြည့်နဲ့လို့ငါ့ကိုအဲ့လိုဟာဒီဇလမ်းမပါဘူးဒီဇလမ်းမပါဘူးပါပါပါတော့ပြောလို့ရတယ်တော့မပါဘူးဒီဇလမ်းမပါဘူးဆိုဘယ်ဇလမ်းမပါဘူးဒီဇလမ်းတော့ဘယ်ရိုက်မှာပါဒီကဖြစ်လာလိမ့်မယ်ဟာအဲ့ဒါအရှိအရှိဆုံးတို့တိုင်းရှိတော့ဘောပါဘူးဘောပါဘူးဘယ်ပြောလို့ငါ့ကိုလာခေါ်ရင်တော့အဲ့ကျွန်တော်တော့မကြည့်ဖြစ်ဘူးကြည့်ပြီဘီအရတော့မကြည့်ဖြစ်ဘူးဟိုနင်း highlight လေးပါတက်လာရင်တော့ကိုတီးတဲ့ကြည့်ရတော့နည်းနည်းကြည့်လိုက်တယ်သူသူကတော့သူကတော့ကြည့်ရပေါ့သူကိုနဲ့ကိုတီးတဲ့လူတီးရမလားကိုအမြဲဒီမြင်နေရတဲ့လူတွေပါအဲ့လို highlight လေးပါတက်လာရင်တော့ကြည့်ရပေါ့ဟိုကတော့ဇလန်းစုထက်ကတော့ကြည့်ဖြစ်ပါတယ်ဇလန်းကတော့မူလီရပေါ့နော်အဲ့ဒါကျွန်တော်တို့ကတခုခုဟိုဘယ်ဟာပဲရိုက်ရိုက်ပေါ့နော်ဒီ character တွေကိုဝင်အောင်လုပ်ရတာဖြစ်တဲ့အတွက်ဟိုစဉ်းစားမှာပေါ့ဆိုတော့ဒီဟာကြတော့ခက်ခဲအများကြီးခက်ခဲတော့ဟုတ်ခက်ပါဘူးရှောက်ခက်ရှောက်ဖို့နေပြီဝင်ပြီးတာလေကာရိုက်တာဟုတ်ဝါဘလို့တော့ကျွန်တော်၃ယောက်ကတော့အမြဲအဲ့လိုမျိုးဒီဗီဒီယိုတွေပါပဲရရပါပဲဖြစ်အဲ့လိုမျိုးတယောက်နဲ့တယောက်ဟိုပလိန်လိုက်ဆောင်းလိုက်တော့လိုက်ပဲအဲ့လိုပဲနေကြတော့သူနဲ့ကတော့တိတ်မစုံသေးဘူးသူလည်းနောက်ဆုံးလို့ဖြစ်လာမှာပါပလိန်ခံရတော့ပဲဖြစ်လာပါ